ပဲမင်္ဂလာပါကျွန်တော်ရဲ့နေဆိုင်ဂျူတိုရဲ့နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာဆိုရင် Adobe Premiere ပေါ့နော်ကျွန်တော်အနေနဲ့ဒီ sudden transition effect တွေနောက်ပြီးတော့ဒီတက်ပုံပဲဖြစ်ဗီဒီယိုပဲဖြစ်ကျွန်တော်ဒီ transition preset တွေကိုကျွန်တော်အနေနဲ့ဘယ်လိုမျိုးပြန်ပြီးတော့အသုံးပြုရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးမှာဖြစ်ပါတယ်ဒါဆိုရင်ပထမဆုံးအနေနဲ့ကျွန်တော် description အောက်မှာပေါ့နော်ကျွန်တော်ဒီ transition effect ကိုအရင်ဆုံး down ပြီးတော့ပေါ့နော်ကျွန်တော်လည်းဒီ live လုပ်နိုင်ပါတယ် down ပြီးတော့လည်းကျွန်တော် download မှာရောက်လာမယ်အဲဆိုကျွန်တော်ကတော့ desktop မှာတင်ထားရတယ်ပေါ့နော်အဲ့ကောင်အရင်ဆုံးကျွန်တော် right click နှိပ်ပြီးတော့ကျွန်တော်တို့ extract here ကိုနှိပ်ရအောင်ပေါ့နော် extract file လေးနှိပ်လို့ရတယ်အဲဆိုကျွန်တော်ဒီ extract here ကိုနှိပ်လိုက်ပေါ့နော်နှိပ်ပြီးဆိုတာနဲ့ကျွန်တော်တို့အနေနဲ့ပေါ့နော်ကြာလာပြီးတော့ folder တစ်ခုအဲ့ဒါကိုကျွန်တော်ဖွင့်လိုက်မှာပေါ့နော်ဒီနေရာမှာကျွန်တော်အနေနဲ့ဒီကောင်လေးကိုကျွန်တော်တို့ကဒီ video Adobe Premiere မှာကျွန်တော်တို့က install ကျွန်တော်တို့ဒီကောင်လေးကို Adobe Premiere မှာကျွန်တော်တို့ import လုပ်ရမှာဖြစ်ပါတယ်အဲ့မှာဆိုရင်သူ့ရဲ့ description ရှိတယ်ပေါ့နော်ဝင်ပြီးတော့ဖတ်လို့ရတယ်အဲဆိုရင်ကျွန်တော်တို့အနေနဲ့ program ကိုပြန်လာမယ်ပြီးတဲ့ခါမှာကျွန်တော်ကပေါ့နော်ဒီ Adobe Premiere မှာကျွန်တော် effect တွေမှာပေါ့နော်ထည့်သွင်းမှာဖြစ်တဲ့အတွက်သူကတော့ preset ဖြစ်တဲ့အတွက်ကျွန်တော်တို့က preset မှာထည့်သွင်းရမှာဖြစ်ပါတယ်ဒီ preset ကိုကျွန်တော် right click နှိပ်ရမှာဖြစ်ပါတယ်တစ်ချက်အရင်ဆုံးပေါ့နော် select မှတ်လိုက်မယ်ပြီးတဲ့ခါမှာ right click နှိပ်မယ်ပြီးတော့ preset ပြီးရတဲ့ကျွန်တော် desktop ကိုနှိပ်ပြီးတော့ကျွန်တော်ဒီမှာပေါ့နော် test image ခဏတော့ကျွန်တော်ဒါ extract လုပ်ထားတဲ့ဟာပေါ့အဲ့ကောင်နှိပ်လိုက်ပြီးရတဲ့ကျွန်တော်ဒီကောင်ကို select ပေးပြီးတော့ open နှိပ်လိုက်မှာပေါ့နော်အဲ့ဆိုရင်သူကဒီ preset တွေကိုဝင်လာပြီပေါ့နော်ကျွန်တော်အနေနဲ့ဖွင့်လိုက်မယ်ဖွင့်ပြီးတော့လည်းဆွဲချမှာတော့သူအောက်မှာပွင့်နေဖြစ်တယ်ပေါ့နော်ဒီ text and image preset pack မှာဆိုရင်ကျွန်တော်အနေနဲ့ဒီကောင်pack နှစ်ခုပေါ့နော်ပါတယ်1နဲ့2နဲ့ပေါ့နော်အဲဆိုရင်အခု20ပေါ့နော်ပါတယ် free အဲ့မှာပုံစံမျိုးရှိတယ်ကျွန်တော် wave effect ပုံစံမျိုးလားကျွန်တော်နော်တခြားဟာတွေလည်းပါတယ်ပေါ့နော်ကျွန်တော် fade in fade out တွေပုံစံမျိုး zoom တွေအဲ့ဒါပါတယ်နောက်တော့ pack 2မှာဆိုရင်ကျွန်တော် 3D ပုံစံမျိုးတွေနောက်တစ်ခုပြကြကျွန်တော်တို့ဒီswitch လောက်တဲ့ပုံစံမျိုးတွေ switch in switch out စတာတွေဖြစ်အစား zoom pause ဖြစ်တဲ့ဟာပုံစံမျိုးတွေပေါ့နော် okay ဒါဆိုရင်ကျွန်တော်အနေနဲ့ဘယ်လိုမျိုးသုံးပြရမလဲဆိုတော့လုပ်ပြမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီမှာပေါ့နော်ဗီဒီယိုရှိမယ်တပုတ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာပေါ့နော်ကျွန်တော်ရဲ့ဒီ preset ထဲမှာဆိုကျွန်တော်မြင်နေရမှာအောက်မှာ20 frame ဆိုတဲ့ဟာတွေတွေ့ရမယ်နောက်ပြီး30 frame တွေပေါ့နော်10 frame တွေကျွန်တော်ဒီနေရာနောက်ပြီးတော့ဒီမှာ15 frame တွေကျွန်တော်တွေ့ရမှာဖြစ်တယ်ပေါ့နော်30 frame တို့အစအဲ့ဒါဆိုရင်ကျွန်တော်ကဒီကောင်ကဘယ်လိုသုံးဝင်လဲဆိုတာကျွန်တော်က frame နဲ့ကစားမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုမှာလည်းသုံးလို့ရတယ်လို့ကျွန်တော်တို့ကစာတန်းမှာကျွန်တော်သုံးပြမှာဖြစ်ပါတယ်ပေါ့နော်စာတန်းဆိုရင်ကျွန်တော်အဲ့ဒါဆိုစာတန်းကိုအရင်ရေးလိုက်မယ်ကျွန်တော်နေရာမှာ text ယူမယ်ပြီးတော့ကျွန်တော်ဒီနေရာမှာကျွန်တော် reverse ဆိုပြီးတော့ရိုက်လိုက်မှာเนาะကျွန်တော် effect control ထဲလာပြီးတော့change it လုပ်မယ်ဆိုရင်လည်းပေးကြည့်မှာပေါ့เนาะဆိုရင်ကျွန်တော် select tool ပြန်ယူပြီးတော့ကျွန်တော် control ဖိပြီးတော့ကျွန်တော်ဆွဲချမယ်အဲ့ဒါဆိုအလေတဲတာကျွန်တော်တို့သိနိုင်ရပါတော့အဲ့ဆိုရင်သူရဲ့ဒီလိုပုံစံလေးဖြစ်နေမှာပေါ့နော်အဲ့ဆိုရင်ကျွန်တော် effect ထဲမှာဖြစ်တဲ့ effect တွေကိုပြန်လာမယ်ကျွန်တော်ဒီမှာပေါ့နော်ဘာလုပ်ပြမယ်ဆိုရင်တော့ကျွန်တော်ဒီမှာဒီ switch in လုပ်ပြမှာဖြစ်ပါတယ် in ဆိုတဲ့ဖြစ်တဲ့အတွက်ကျွန်တော်အရှိရလာတာဖြစ်ပါတယ်ကဲ out ဆိုရင်ကျွန်တော်အနောက်မှာပေါ့နော်ပြန်ပြီးတော့ပိတ်တဲ့ဟာဖြစ်ပါတယ်အဲ့ကြောင့်ကျွန်တော်ဒီမှာမြင်နေရတာ15 frame အဲ့အတွက်ကြောင့်ကျွန်တော်ကဒီကောင်ကို frame ကို15 GB ပေးရမှာဖြစ်ပါတယ်ကျွန်တော်တို့အဲ့ဆိုရင်ဒီကောင်ကိုအရှိကိုယူသွားပေးမှာဖြစ်ပါတယ်ပေါ့နော်အဲ့ဆိုရင်1 2 3 4 5 6 9 10 11 12 13 14 1515ရောက်ပြီရတယ်ဒီကောင်ကိုကျွန်တော်တို့ကခက်လိုက်မှာဖြစ်ပါတယ်ခက်လိုက်ပြီဆိုတာနဲ့ကျွန်တော် select tool ပြန်ယူမယ်ပြီးရတယ်ကျွန်တော်တို့ဒီကောင်ခက်ပြီးဆိုတာနဲ့ကျွန်တော်ဒီ swipe in ယူမယ်ကျွန်တော်ပြီးရင်တော့ထည့်လိုက်ပါတော့အဲဆိုရင်ကျွန်တော်တို့ play ကြည့်မယ်ဆိုရင်ဒီလိုပုံစံမျိုးဖြစ်မှာပေါ့နော်အကဲကျွန်တော်တို့ကဒီ swipe out ဆိုရင်ကျွန်တော်ဒီနေရာမှာဖြတ်မှန်ပေါ့နော်အဲကောင်ကျွန်တော်ခတ်လိုက်မယ်ပြီးတော့ကျွန်တော်အနောက်ကိုပြန်ယူမှာဖြစ်တယ်1 2 3 4 5 6 9 10 11 12 13 14 15အဲမှာခတ်လိုက်မယ်ပြီးရင်ကျွန်တော်ဒီကောင်ကို select tool ပြန်ယူမယ်ဒီကောင်ကိုဖြတ်လိုက်မယ် delete နှိပ်လိုက်မယ်ဒီကောင်ကိုကျွန်တော်ကဒီ switch out ပေါ့နော်အဲ့ကောင်ကို switch out မှာဘယ်နဲ့ညာနဲ့ရှိတယ်ပေါ့နော်ဒီကောင်ကကြတော့ဒီဘက်ဘယ်ဘက်ကိုပြီးသွားတယ် control z ကျွန်တော်ပြန်နှိပ်လိုက်မယ်အဲဆိုရင်ကျွန်တော်ဒီကောင်ကိုတစ်ခုထည့်မယ်ဆိုဒီကောင်ကကြတော့ဒီဘက်သွားမှာပေါ့နော်အဲ့လိုပုံစံမျိုးဒါဆိုရင်ကျွန်တော်တို့အနေနဲ့ဒီလိုဝင်လာတယ်ဒီလိုပဲပြန်ထွက်သွားတယ်ပေါ့နော်အကယ်၍ဒီကနေပြီးတော့သူဝင်လာတယ်ဒီဘက်ပြန်ထွက်မယ်ဆိုရင်တော့ဒီ effect ကိုကျွန်တော်ယူမယ် okay အဲ့ဆိုရင်ပေါ့နော်ဒီနီးလန်းနဲ့ကျွန်တော်တို့တုံးတာဖြစ်ပါတယ်ပေါ့နော် frame 15 frame ပြထားတာကဒါကျွန်တော်တို့အနေနဲ့ဒီကောင်ပေါ့နော်ကျွန်တော် frame ဖြတ်ပေးရမှာဖြစ်ပါတယ်ပေါ့နော်အကယ်30ဆို30ကျွန်တော်ရည်ပေးရမှာဖြစ်ပါတယ် okay နောက်တစ်ခုပြကြတော့ကျွန်တော်ဒီမှာ20မြင်ရမှာရှိတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီနေရာမှာ15ပဲဖြစ်တဲ့အတွက်ကျွန်တော် control z ပြန်လုပ်မယ်အဲ့ဆိုဒီနေရာမှာကျွန်တော်ဒီကောင်ကို15ချင်းတူတဲ့အတွက်ကျွန်တော်အောက်ပေါ့နော်အဲ့ဆိုပြန်နှိပ်မယ်ဆိုဒီကပျောက်သွားတဲ့ပုံစံမျိုးပေါ့နော်အဲ့လို
ပုံစံမျိုးတွေရမယ် Okay အဲ့ဒါဆိုကျွန်တော် effect ပြန်ဖြတ်ချင်တယ်ဆို control z လောက်ပြီးတန်းလန်းဆိုတော့ control z ပြန်လုပ်လို့ရဒါပေမဲ့ကျွန်တော်ကြာသွားပြီဆိုရင်တော့ကျွန်တော်ဒီကောက်နေမယ် effect control တွေလာမယ်ပြီးတဲ့ခါမှာကျွန်တော်ဒီနေရာပါနော် text ကတော့စာသားဖြစ်တဲ့အတွက်ကျွန်တော်မဖြတ်ဘူးကျွန်တော်ဒီနေရာပါနော် transform ဆိုတဲ့ဟာကိုကျွန်တော်ဖြတ်ပေးရမှာဖြစ်ပါ delete လိုက်ရင်ဒါဆိုရင် effect ကပြတ်သွားပြီဖြစ်ပါတယ်အဲ့ဆိုကျွန်တော်ဒီကောက် effect ကပြောမယ်ဆိုရင်တော့ဒါဟို15ပေါ့နော်ကဲ20ဆိုကျွန်တော်တို့ကနောက်ထပ်5တိုးအောင်ဖြစ်ပါတယ်နောက်တစ်ခုကြတော့ကျွန်တော်ပြမှာတော့ပေါ့နော်ဒီမှာ rotate ကြမယ်20ဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်ကဒီကောက်ကိုအရှိဆက်တိုးလိုက်မှာနော်1 2 3 4 5ဘာဖြစ်လို့ဆိုတော့အနောက်က15ဖြစ်တဲ့အတွက်ကျွန်တော်ကဒီမှာ5ထပ်တိုးလိုက်တယ်အဲ့ကောင်နဲ့ဆွေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာပြန်ထားမယ်အဲ့ဆို effect ဖြတ်ပြီးပြီးရင်ကျွန်တော်ဒီကောင် in ထည့်လိုက်မယ်ပေါ့နော်အနီအောင်ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီမှာပေါ့နော် sequence ကိုကျွန်တော်ဒါ rendering တစ်ချက်ရင်တော့လောက်လိုက်မယ်ပေါ့နော်Okay ဒါဆိုရင်တော့အားလုံးပဲကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်နေတတ်မယ်လို့မျှော်လင့်ပါတယ်ကျွန်တော် description မှာ text and image preset ပေါ့နော်ကျွန်တော်ဒီဘက်ကို free download နိုင်ပါတယ် Okay ဒါဆိုရင်တော့ကျွန်တော်အနေနဲ့ဒီကောင်ကတော့စာနဲ့မှလည်းသုံးရတော့ဓာတ်ပုံမှလည်းသုံးလို့ရပါတယ် Okay အဲ့ဒါဆိုရင်တော့ကျွန်တော်ရဲ့ channel လေးကတော့ဒီလောက်ပါပဲအားလုံးပဲကြည့်နေတတ်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားခြင်းမှအဖြစ်ပေါ့နော်နောက်ထပ်ဗီဒီယိုအသစ်တွေကိုထပ်ပြီးတော့တင်သွားအောင်မှာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်